ပြာသီရောမာတီနိုင်ငံအကျိုးတိုင်းပြည်အကျိုးအမျိုးဘာသာတန်တနာအကျိုးအတွက်ဒီနေရာမှာဟောပြောခြင်းဟာတန်ဃာတော်တွေအတွက်မလျော့မကန်ရှိရင်ခွင့်လွတ်ပါခွင့်လွတ်တယ်ဆိုရင်လေတာတုလို့ရွတ်ဆိုပြီးတော့ခွင့်ပြုပေးတော်မူပါရဲ့ရှိုးသေးစွာရှောက်ထားအပ်ပါတယ်ရှင်သူမြတ်ပေါင်းတို့ဖျား ယနေ့ကျမတို့အထွတ်မြတ်ကားတဲ့နော်ယန္တနာသုံးပါးဖြစ်တဲ့တန်ဃာတော်ရှင်မြတ်တွေယနေ့လမ်းမောင်ရောက်နေတယ်ခရီးအလုံးတရားအလုံးကိုမလုံနိုင်ဘူးအဲ့ဒါမြင်ရတော့ကျမအယံကိုစိတ်ဆင်းရင်းပြီးအရှင်မြတ်ပေါင်းတို့ဘုရားဖုန်းဖုန်းဘုရားတို့ဘုရားလုံးတရားလုံးကောင်းမှုစွာလုံနိုင်အောင်မကာကွယ်နိုင်တဲ့ခရီးတမဲတော်မကိုခွင့်လွတ်ပါခွင့်လွတ်ပါရှင်ဘုရား ဘာဖြစ်လို့လဲဘာဖြစ်လို့လဲသွားရပါမယ်စဉ်းစားရတော့မယ်လူတွေကပြောနေတယ်တချို့တချို့လူတွေထပ်ပြောမယ်ပြည်ပါကိုပတ်စံရိုးတွေရုံမှာပတ်ဆက်တဲ့လူတွေပြောတယ်ဘာပြောလဲသိလားခေါင်းကြီးနဲ့နိုင်ငံရေးနဲ့ဘာဆိုင်လို့လဲတဲ့ခေါင်းကြီးနဲ့အမျိုးသားရေးနဲ့ဘာဆိုင်လို့လဲတဲ့ ဟုတ်ကြီးနဲ့ကျမတို့နိုင်ငံဖွံ့ဖြိုးတိုးတက်ရေးနဲ့ဘာဆိုင်လို့လဲတဲ့သူတို့ပြောနေတယ်အဲ့တော့သူတို့ကျမပြန်ပေးခြင်းနဲ့ဟောကပြိတ္တကြီးအတိတ်သမိုင်းမှာဥဝိစာရလို့ကျမတို့တန်တာတနာအာဇံကြီးကိုသိပါရဲ့လားဥဝုဓမလို့တန်ဃာသူရဲကောင်းကိုဖက်ဖူးကြပါရဲ့လားကျမတို့ပြိတ္တကြီးတွေသိတယ် ဟုတ်တယ်နိုင်ငံအတွက်အမျိုးသားရေးအတွက်တိုင်းပြည်အတွက်လွယ်ရင်တန်ဃာတော်တွေတပိတ်လွယ်ပြီးရှေ့ဆုံးကရပ်ထီခဲ့တာအတိတ်သမိုင်းမှာအထင်ရှားရှိခဲ့တယ်ဘာလို့လဲသိလားရိုးရိုးလေးမြန်မာလူမျိုးကိုနိုင်ငံသားလူမျိုးတွေလွှမ်းမိုးလွှမ်းမိုးပြီးမြန်မာလူမျိုးမရှိရင်ဗုဒ္ဓဘာသာကိုကိုးကွယ်တဲ့သူရှိရင်ဗုဒ္ဓဘာသာနာဆိုတာရှိပါတော့မလား တန်ဃာတော်ဆိုတာဗုဒ္ဓဘာသာတာသနာတည်တဲ့ခိုင်မြဲရေးပြန်ပွားရေးတဲ့အဓိကကြတဲ့တာသနာအာဇံကြီးဖျားရဲ့သားတော်တွေဖြစ်ပါတယ်ဒီရဲ့ကိုမြင်လို့ကျမတို့တန်ဃာတော်တွေလက်မောထွက်နေရတာမဟုတ်ဘူးလားဟုတ်ပါဘူးယနေ့ချိန်မှာကျမတို့ဗုဒ္ဓဘာသာကိုဗတ်ပေါင်းဆောင်ကဖိနှိပ်မှုတွေအမျိုးမျိုးမြင်နေရတယ်ကျမတို့အဲ့ဒါတွေမြင်ရင်အယံလဲစိတ်ဆင်းရဲတယ် ကျမတို့ကဗုဒ္ဓဘာသာဝင်စစ်စစ်လေဒီလိုဘာသာသာသနာကိုချိုးနေတာမခံစားနိုင်ဘူးပြိဋ္ဌာန်ကြီးရောခံစားနိုင်လားမခံစားနိုင်ဘူးဟုတ်တယ်ပြိဋ္ဌာန်ကအတန်ကြားတယ်အဲ့လိုတောင်မပြောပါဘူးတဲ့မခံနိုင်ပါဘူးနော်နောက်တစ်ခုထပ်ပြောဦးမယ်အမျိုးသားကြီးဒီနေ့အမျိုးသားစိတ်နဲ့တက်ကြွတဲ့လှုပ်ရှားတဲ့သူကို ဖိနှိပ်နေတာတွေ့ရခင်ပဲပြိဋ္ဌာန်ကြီးဒီကနေ့အမျိုးသားစိတ်နဲ့တွေ့ကြတဲ့လှုပ်ရှားတဲ့သူကိုဖိနှိပ်နေတာတွေ့ရခင်ပဲပြိဋ္ဌာန်ကြီးဒီကနေ့အမျိုးသားစိတ်နဲ့တွေ့ကြတဲ့လှုပ်ရှားတဲ့သူကိုဖိနှိပ်နေတာတွေ့ရခင်ပဲပြိဋ္ဌာန်ကြီးဒီကနေ့အမျိုးသားစိတ်နဲ့တွေ့ကြတဲ့လှုပ်ရှားတဲ့သူကိုဖိနှိပ်နေတာတွေ့ရခင်ပဲပြိဋ္ဌာန်ကြီးဒီကနေ့အမျိုးသားစိတ်နဲ့
ရင်သားအလုံးနိုင်ငံသားအလုံးပါဝင်တဲ့ရေးကိုစော်လို့လာဖြစ်တယ်။ဟုတ်ပါသလားပြည်သက်ကြီး။မြို့ပါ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 ဒီကပိုင်းနေပြီ။